အခြေခံအင်္ဂလိပ်စကားပြောဒီနေ့ page 26 27သွားမယ်နော်အခြေခံအင်္ဂလိပ်စကားပြောရဲ့ page 26 27သွားမယ် Are you happy Are you happy မင်းပျော်လား Are you happy မင်းပျော်လားအတင်းပြောနေကြတာလေကောလာဟာလာတတကောလာဟာလာတတဆိုတော့အရေးမရတဲ့ဖတ်မရအတင်းတုတ်တယ်ပေါ့နော်အဲ့လိုမျိုး just gossip J U S D just G O S S I P gossip just gossipကောလာဟာလာတတပေါ့နော်ထွက်မသွားပါနဲ့ထားမသွားပါနဲ့ don't leave အမ don't leave ထွက်မသွားပါနဲ့ထားမသွားပါနဲ့အနှံ့မွေးတယ် it smells good it smells good smell မှာ as ပိုင်နော်မတွေ့တာကြာပြီ long time no see မတွေ့တာကြာပြီငါခေါင်းမူးတယ် I feel dizzy dizzy I feel dizzy ငါခေါင်းမူးတယ် I feel dizzy ငါခေါင်းမူးတယ်မင်းဂီတာတီးတက်လား Can you play guitar G-U-I-T-A-R guitar Can you play guitar G-U-I-T-A-R guitar Can you play guitar မင်းဂီတာတီးတက်လား page 27ကငါပင်ပန်းပြီ I am exhausted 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 I am exhausted ငါပင်ပန်းနေပြီငါခေါင်းကိုက်နေတယ် I have a headache headache I have a headache ငါခေါင်းကိုက်နေတယ် I have a headache ငါခေါင်းကိုက်နေတယ် I have a headache ငါခေါင်းကိုက်နေတယ်နောက်မင်းဘာကိုဆိုလိုတာလဲ What do you mean M E A N mean What do you mean M E A N mean What do you mean မင်းဘာကိုဆိုလိုလဲငါမပြောစရာမရှိပါဘူး I have nothing to say ငါမပြောစရာမရှိဘူးပေါ့နော် I have nothing to say မြန်လုပ်ပါ Hurry up please HURRY hurry up pleaseမြန်လုပ်ပါနောက်ကြတဲ့အတွက်တောင်းပန်ပါတယ် sorry for the delay delay နောက်ကြတယ်ပေါ့နော် sorry for the delay နောက်ကြတဲ့အတွက်တောင်းပန်ပါတယ်တဲ့ဒါကတော့အခြေခံအင်္ဂလိပ်စကားပြော page 26နဲ့27ပဲဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်